ပြည်သက်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာလေးကတော့ចောင်းသားတွေအုပ်စုလိုက်ရန်ဖြစ်ရမှာဝက်ဥလဲနဲ့ထိုးခံလိုက်ရလို့တဦးတည်ဆုံသွားတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်ကောင်စီရုံးဆိုင်ရာနေပြည်တော်ကောင်စီနယ်မြေတခိနာသီရီမြို့နယ်အထက်က18ចောင်းမှာဇူလိုင်လ1ရက်နေ့နေ့လယ်ပိုင်းကចောင်းသားများအုပ်စုလိုက်ရန်ဖြစ်ရမှာတဦးတည်ဆုံသွားခဲ့ကြောင်းဒေသခံများထံမှသိရှိရပါတယ်အထက်က18ဂရိတ်နိုင်းမှာတက်ရောက်နေတဲ့ចောင်းသားတွေဟာကျောင်းစာတင်ခန်းအတွင်းအုပ်စုလိုက်ရန်ဖြစ်ကြတာဖြစ်ပြီးကျောင်းသားတဦးဝဲဦးလေးနဲ့ငါးချက်ထိုးခံရလို့တည်ဆုံသွားတာဖြစ်တယ်လို့သိရပါတယ်။အဆိုပါအထက်က18ကျောင်းမှာတက်ရောက်နေတဲ့ပြင်းမနာရွာမရက်ကွက်မှကျောင်းသားများနဲ့ထန်းနမင်ရက်ကွက်မှကျောင်းသားများအုပ်စုလိုက်ရန်ဖြစ်ကြတာဖြစ်တယ်လို့လည်းသိရပါတယ်။ဖြစ်တာကတောက်ကြနေနေလေပိုင်းကျောင်းစာတင်ခန်းထဲမှာဖြစ်တာပါ။ရန်ညှိုးရှိတာလားဘာလားတော့သိချာမသိဘူး။တည်သွားတဲ့ကလေးကပြင်းမနာရွာမကပါဝက်ဦးလေးနဲ့ဘိုက်ကို2ချက်ကျောဘို3ချက်စုစုပေါင်း5ချက်အထိုးခံလိုက်ရတယ်။တည်သွားတဲ့ကလေးကအရင်ချင်းကျိုးနဲ့ဝင်ရိုက်တာလို့လည်းသိရတယ်။ချင်းကျိုးနဲ့ရိုက်ထားတာဒီဘက်ကကလေးတွေလည်းခံရတာအယိုးတွေပါပေါ်တယ်။အဖွဲလိုက်ချားကြတာနာမည်တွေတော့အတိအကျမသိဘူးလို့အဆိုပါကျောင်းအနီးမှာနေထိုင်နေဒက္ခိဏမြို့ကန်တအူးကပြောကြားခဲ့ပါတယ်။အဆိုပါဖြစ်စဉ်ဖြစ်ပွားပြီးနောက်ဝက်ဦးလေးနဲ့ထိုးတဲ့ចောင်းသားတွေကိုចောင်းနီးနားမှာရှိတဲ့ဒေသခံចောင်းသားမိဘတွေကចောင်းကိုဝိုင်းထားတာကြောင့်ចောင်းမှာထွက်ခွာရေးမရပဲည10နာရီဝင်းကျင်မှသာကားများနဲ့ခေါ်ဆောင်ခဲ့ရပြီးဝိုင်းထားတဲ့ចောင်းသားမိဘများကကားတွေကိုဂဲတွေနဲ့ပြပောက်ခဲ့တယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လနောက်ဆုံးအပတ်မှာလည်းတောင်ကြီးမြို့အထက်တန်းចောင်းတစ်ခုမှာចောင်းသားတဦးကိုအခြားចောင်းသားလေးဦးကဝိုင်းဝန်းထိုးချိတ်ခဲ့တဲ့ဗီဒီယိုဖိုင်လူမှုကွန်ရက်ပေါ်မှာပြန့်နှံ့ခဲ့ပါသေးတယ်။